ရန်ကုန်မြို့တိရီမင်္ဂလာကဘာရေးဘုံပြေစัท္ထပါဒနာနိုင်ူတော်၌စัท္ထသင်္ကာယနာစာပုံနစ်အက္ခရာတင်ပွဲကြီးဆင်နွှဲခဲ့ကြပါလေစัท္ထသင်္ကာယနာတင်ပွဲကိုထေရဝါဒနိုင်ငံများဖြစ်ကြတဲ့မြန်မာ၊ယူနီယံ၊ကမ္ဘောဒီးယား၊လာအိုနဲ့တိရီလင်က၅နိုင်ငံမှ၅,၅၀၀ဖြင့်ဆင်ရင်ကျင်းပခဲ့ကြပါလေစัท္ထသင်္ကာယနာတင်ပွဲမှာအောက်ရှောင်းစီအရတို့ကြီးအဖြစ်မြောင်ရမ်းစီအရဘဒန္တဇီဝတကဆောင်ရွက်တော်မူခဲ့ပါလေ အမေပုစ္ဆာဆရာတော်ကမဟာစီဆရာတော်ဗဒ္ဒနာသောပနာဖြစ်ပါလေအဖြေဝိသစ္စကဆရာတော်ကမင်းငုံတိပိဋကဆရာတော်ဗဒ္ဒနာဝိသိဋ္ဌကတာရာပြိဝင်တာဖြစ်ပါလေအဲ့ဒီဆရာတော်သုံးပါးလုံးနိုင်ညောင်ရဆရာတော်ကြီးကဘုန်းရပါတော်ဝင်မြာရှင်ညိုလေးစားမိကိုအားထားရတဲ့တဲကြီးရကြီးထေကြီးဝါကြီးဆရာတော်တစုဖြစ်တော်မူပါလေမဟာစီဆရာတော်ဘကြီးဟာအဲ့ဒီအချိန်ခါကသက်တော်90မြတာရှိပါလေရှင် အကမာပဏိဒာဘွယ်စီအလှကရရှိပြီးအမေးပုစ္ဆကတာဝင်ကိုထမ်းဆောင်တော်မူရပါလေ။မင်းဝန်တိပိဋကဆရာတော်ဘုရားကြီးကဒိုးစဉ်အချိန်အခါကတက်တော်43နှစ်မြောက်သာရှိပါလေ။တိပိဋကဒရဓမ္မဘာနာကာဟိကဘွယ်စီကိုရရှိပြီးအဖြစ်ဝီသိင်္စကဆရာတော်အဖြစ်ဆောင်ရွက်တော်မူခဲ့ပါ၏။သတ်ထသိင်္ဂါညတင်ပွင့်စာပြင်းစင်ကကပ္ပတန်ဘုန်းကြီးလေးဖြစ်မှာဖြစ်ပါမလားယေလူတာငာရုကမဟာစီဆရာတော်ပေါ်တန်ရဝင်ခဲ့ကြပါလေ။ လက်ထွ e e ေပ e ေါ်ဝင်တဲ့အခါမှာဒါမဟာစီဆရာတော်ဘုတန်မြဝင်းခဲ့ကြတဲ့တန်ဃာရုရဲ့တန်လျာအလိုလိုကျင်းသွားခဲ့ပါလေ။မဟာစီဆရာတော်ပြကြီးဟာသတ်ထတင်ဂိုင်းနာတင်ပွဲမှာအမေးပုစ္ဆာတာဝန်တစ်ခုတည်းကိုသာတန်းဆောင်ရတာမဟုတ်ပါဘူး။တန်ဃာရနာတင်ကျဆာမြဆက်တင်ပုံနေတဲ့အခါမှာလေအပိဓာတ်ကြီးကြတုတ်တင်တိပြတ်တော်မူရတဲ့ဩတာနာတာဝန်ကိုလည်းဆောင်ရွက်တော်မူရပါသေးတယ်။အဲဒါကြောင့်ရှင်လူတော်ရှင်မဟာစီဆရာတော်ပြကြီးဟာ ปริยะปรีภาช่วยส่งตัดเดียสยามอภิเษกမြန်မာနိုင်ငံသားများကကဘာအနံပြထင်းရှားတဲ့ဆရာတစုဖြစ်တော်မူပါသည်